အားလုံးမင်္ဂလာပါကျွန်တော်နာမည်ကွန်ဆိုရဲမောင်ပါခင်ဗျာကွန်ဆိုရဲမောင်ပေးချင်တဲ့ကြိုဆိုပါတယ်ပြင်လာခင်ဗျာဟောကျွန်တော်လည်းပြင်းတယ်ဒါပေမဲ့အခုတော့ Facebook တက်လိုက်ရင် COVID-19 ကတမျိုးဟိုလူကဒီလူတက်လိုက်ဒီလူကဟိုလူတက်လိုက်နဲ့ဟိုအုံးဒီဘလူးလင်မရတယ်အရန်ကိုပိုတိလေပိုပြော့လူတက်ချင်စိတ်ပေါက်လာလေအဲကြောင့်မလို့လူတက်မှုတွေများနေတာလားမသိဘူးခင်ဗျာအဲ့ဒီအုံးဒီကြောင့်စိတ်ညစ်စရာတိုင်မဲ့မပူပါနဲ့ကျွန်တော်ရှိရလေပရိသတ်တို့ရဲ့ကိုရီးယားဇာတ်လမ်းတွဲတွေပရိသတ်တို့ရဲ့ဂျက်ကီ찬ဇာတ်ဂျန်ကားတွေတော့အချုံးပေးရမယ်ကျွန်တော်ရဲ့ original series ငါးပိုင်းကနေခုနှစ်ပိုင်းအထိကျွန်တော်တင်ပေးသွားမှာဖြစ်ပါတယ် not ဒီ video series ပြီးသွားရင်ပရိသတ်တို့အန်အောလို့လို့အုံနောက်တော့ပောက်ကွဲသွားမှာဖြစ်ပါတယ်ဒီကျွန်တော်တင်ဆက်ပေးသွားမယ့်အကြောင်းအရာကအကြောင်းတွေထဲမှာမတင်ပေးဘူးနောက်ပြီးတော့တိတ်ပတ်မိညာရှင်တွေတော့မှမသိသေးရှင်တဲ့ကပ္ပရဖြည့်ရမှန်အကြောင်းဖြစ်ပါတယ်ဒီ series ကိုကျွန်တော်ရှေးဟောင်းခင်မီလူမှုအဖွဲ့စီလို့ခေါ်ဆိုထားပါတယ်။ဒီ series ထဲမှာကပတ်တဝန်းမှာလုံးဝအကြီးမားဆုံးမိခွန်းတွေဖြစ်တဲ့ Heliopolis, The Pyramid, Atlantis, Maya, နောက်ပြီးတော့ Easter Island အတိတော်မှာတပုတ်ချင်းစီကျွန်တော်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီ video series ပြီးသွားရင်ကျွန်တော်တို့ကပတ်မှာအကြီးမားဆုံးမိခွန်းတွေကအတိတ်ပဲရှိသွားစေရမယ်ခင်ဗျ။လုံးဝအုံနောက်ပွင့်သွားစေတဲ့ theory တစ်ခုဖြစ်ပါတယ်။ဒီ episode ကိုကျွန်တော် Bell Back Mystery လို့အမည်ပေးထားပါတယ်ခင်ဗျ။ဒီ episode ထဲမှာကျွန်တော် Lebanon နိုင်ငံ Baalbek မြို့မှာရှိတဲ့အရန်ကိုစိတ်ဝင်စားစရာကောင်းတဲ့ Temple of Bacchus နဲ့ Temple of Jupiter အကြောင်းကိုကျွန်တော်တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဒီကြီးမားလွန်းတဲ့အဆောက်အုံတွေကိုပရိသတ်တို့တွေ့ဖူးကြလာခင်ဗျာရုပ်ရှင်တွေပါပဲဖြစ်ပုံတွေထဲမှာပဲဖြစ်ပေါ့နော်ပရိသတ်တို့ကဒီအကြောင်းကဘာထူးထူးဆန်းဆန်းရှိနေလို့လဲလို့အမေးကြမှာပဲဒါပေမဲ့ဒီအကြောင်းက The Pyramid တွေထဲမှာတိတ်မငြိမ်းပါပဲခင်ဗျာတချို့လူတွေက The Pyramid ထက်တောင်စိတ်ဝင်စားဖို့ကောင်းတယ်လို့ပြောတယ်ခင်ဗျာကဲဆက်လိုက်အောင်ပထမဆုံးအနေနဲ့ကျွန်တော်တို့ရဲ့လူသမိုင်းသရှောက်မှာအကြီးမားဆုံးကြောက်တုံးတွေကိုဖျက်ယူနိုင်တာတို့တဲယူနိုင်တာတို့နောက်ပြီးတော့မယူနိုင်တာတို့အားလုံးကဘောက်ဘက်ဒါမှမဟုတ်ဟီလီယောပလစ်ဆိုတဲ့နေရာမှာပဲအားလုံးတွေ့ရှိရပါတယ်အခုခေတ်တောင်မှာဒီလိုကြီးမားလွန်းတဲ့ကြောက်တုံးတွေကိုကျွန်တော်တို့မတည်ယူနိုင်ဘူးကျွန်တော်တို့မမနိုင်ဘူးအဲကြောင့်မလို့တချို့လူတွေကဒီနေရာက The Pyramid ထက်တောင်စိတ်ဝင်စားဖို့ကောင်းတယ်လို့ပြောကြတာပေါ့ပရိသတ်တို့လည်းစိတ်ဝင်စားမယ်လို့ line ချက်တစ်ချက်လောက်ချလိုက်ပါဦးဒီမျိုးကို She Hound Room တွေကအုပ်ချုပ်ခဲ့ပါတယ် Roman တွေအကြောင်းကိုတော့ပရိသတ်တို့နည်းနည်းများတော့သိကြမှာပါဒါပေမဲ့ပရိသတ်တို့မသိနိုင်လောက်တဲ့အရာတစ်ခုကဒီကြီးမားလွန်းတဲ့အဆောင်အုံတစ်ခုနဲ့အဲ့ဒီဟီလီယောပလစ်ဆိုတဲ့အရာကိုသူတို့လုံးဝစောက်ခဲ့တာမဟုတ်ပါဘူး။ဒီကျောင်းကိုသူတို့စောင့်လုပ်ဖို့နေနေတတာဒီကျောင်းမှာအုံပြုခဲ့တဲ့ကြောက်ဒုံးတွေကိုတည်ယူဖို့နောက်ပြီးတော့ခွဲဖို့တော့လုံးဝမဖြစ်နိုင်တဲ့အရာတစ်ခုဖြစ်ပါတယ်။ကျွန်တော်ဘာလို့ဒီလိုယုံကြည်ရလဲဆိုတော့ကျွန်တော် evidence တွေတစ်ခုပြတော့တစ်ခုလေးပြပြီးတော့ချင်းပြပေးသွားမှာဖြစ်ပါတယ်။ပရိသတ်တို့ဒီကျောက်ဒုံးတွေကဘယ်လောက်ကြီးတယ်လဲဆိုတာကိုအရင်ဆုံးကြည့်လိုက်ပါအောင်ခင်ဗျာ။အထူးသဖြင့်ဒီအလဲက3ခုပေါ့နော်။ဒီအလဲကကျောက်ဒုံး3ဒုံးကို The Trilithon လို့ခေါ်ပါတယ်ခင်ဗျာ။ဒီကြောက်ဒုံးတွေကဘလောက်ထိတောင်ကြီးတယ်လဲဆိုရင်90ပေတောင်မှချေပါတယ်14ပေတောင်မှမြင့်ပါတယ်နောက်ပြီးတော့30ပေအထိတောင်မှကျေပါတယ်ခင်ဗျသူ့ရဲ့အလေးချိန်ကတော့အဒုံးထဲကို900 metric tons လောက်တောင်လေးပါတယ်ခင်ဗျပို့ပြီးတော့အောင်းစရာကောင်းတာကဒီကြောက်ဒုံးတွေကို30ပေလောက်အမြင့်ကိုမယူပြီးတော့တည်တည်ရွှေရွှေစီခဲရတာခင်ဗျအဲ့ဒါတွေမကသေးဘူးခင်ဗျဒီကြောက်ဒုံးတွေကိုတမိုင်လောက်အကွာဝေးကနေတဲယူလာခဲ့တာနောက်ပြီးတော့ကုန်းနဲ့တက်လာရတာနော်အဲ့တော့တော်တော်လေးကိုအံ့ဩစရာကောင်းနေတာပေါ့ဒီ weight နဲ့ဆိုရင်ကျွန်တော်တို့ရဲ့အခု machinery နဲ့တောင်လုံးဝတဲယူမပို့ဆောင်နိုင်ဘူးခင်ဗျအဲ့တော့မေခွန်းနဲ့အများကြီးပေါ်လာပါတယ်ခင်ဗျဒီကြီးမားလွန်းတဲ့ Trilithon ကြောက်ဒုံးတွေကိုဘယ်လိုတဲယူလာတာလဲဒီကြီးမားလွန်းတဲ့ Trilithon ကြောက်ဒုံးတွေမပြောနဲ့ခင်ဗျသူ့ရဲ့အောက်မှာရှိတဲ့ base ကြောက်ဒုံး9ဒုံးတောင်မှာတဒုံးကို350 metric ton လောက်လေးပါဒီကောင်တွေဘလောက်ကြီးတယ်လဲဆိုရင်ပြောလို့အရန်ခက်ပါတယ်ဒီလူတွေအနာကပ်ပြီးတော့ရိုက်ထားတဲ့ပုံတွေကိုကြည့်လိုက်ပါဒီကြောက်ဒုံးတွေကဒီကျောင်းမှာရှိတဲ့ပပတ်လေနရံအနေနဲ့ဆောက်လုပ်ခဲ့တာဖြစ်ပါတယ်ဒီလိုမယုံနိုင်ဖွယ်ကြီးမားလွန်းတဲ့ကြောက်ဒုံးတွေကအထဲမှာဆိုရင်ပုံများပါတယ်ခင်ဗျဒီပုံတွေကိုကြည့်လိုက်ပါအထဲမှာဆိုရင်ပပတ်လေဝိုင်းလေထားတဲ့ကြောက်ဒုံးတွေကတစ်ခုနဲ့တစ်ခု300ကနေ1000 metric tons လောက်လေးတဲ့ကြောက်ဒုံးတွေကပပတ်လေရှိနေပါတယ်ကျွန်တော်တို့အခုခေတ်တောင်မှာလုံးဝမမားနိုင်မရွှေ့နိုင်မတဲယူနိုင်တဲ့အရာတွေကိုဒီရှေးဟောင်းကလူတွေကဘယ်လိုလုပ်ပြီးတော့တဲယူပို့ဆောင်ပို့အောင်ဩစရာကောင်းတာလဲဘယ်လိုမတင်တာလဲမေးခွန်းနဲ့ရန်ကိုများနေပါတယ်ခင်ဗျာဒီနေရာကလေဒီကြောက်တိုင်တွေကိုလည်းကြည့်လိုက်ပါလူတွေနဲ့နီးကပ်ပြီးတော့တိုင်းလိုက်မှတကယ်ဘယ်လောက်ကြီးမားသလဲဆိုတာကိုတည်တည်ရဲ့ရှာတွေ့မြင်ရတယ်ခင်ဗျာဒီကြောက်တိုင်တွေက66ပေလောက်မြင့်ပြီးတော့ချစ်တတမနှစ်ပေလောက်ကျေပါတယ်ခင်ဗျာအရန်ကိုအေယာမှကြီးမားတဲ့တိုင်တွေဖြစ်ပါတယ်ခင်ဗျာ
အထူးစားနာတစ်မျိုးပါခင်ဗျာဒီကြောက်တိုင်တွေက rose granite နဲ့ cyanite ဆိုတဲ့ကြောက်အမျိုးအစားတွေနဲ့ပြုလုပ်ထားတာခင်ဗျာဒါပေမဲ့ဒီကြောက်မျိုးစားတွေကဒီနီးနန်းတဝိုက်မှာမတွေ့ရဘူးခင်ဗျာမိုင်ပေါင်းတစ်ထောင်လောက်အကွာအဝေးမှာရှိတဲ့ S1 quarry မှာဒီအရာတွေကိုတည်ယူလာတာဖြစ်ပါတယ်အဲ့ဒီလောက်ကွာဝေးတဲ့အနေအမှာဘာဖြစ်လို့တို့ဒီကြောက်တွေကိုတွားယူရတာလဲဒီလောက်ကြီးမားတဲ့ကြောက်တိုင်တွေနောက်ပြီးတော့ဒီလောက်ထိလေးတဲ့အရာတွေကိုအလောက်ဘာဖြစ်လို့အလောက်အဝေးကြီးမှာတွားပြီးတော့ယူလာတာလဲပိုးပြီးနားမလည်နိုင်တာဘယ်လိုရွှေ့လာတာလဲပေါ့ဒါပေမဲ့အကြီးမားဆုံးမေခွန်းကတော့ဒီရှေးဟောင်းလူတွေကဒီကြီးမားလွန်းတဲ့ကြောက်တိုင်တွေကိုတစ်ခုအပေါ်တစ်ခုတင်နိုင်ခဲ့တာသူတို့ဘယ်လိုလုပ်ခဲ့တာလဲပေါ့နော်ဒီအပေါ်ဆုံးမှာသူတို့စီထားတဲ့ကြောက်တွေကပိုပြီးတော့မှအံ့ဩစရာကောင်းပါတယ်ဒီကြောက်တုံးတွေကအငယ်ဆုံးက66ထန်လောက်ရှိတယ်ခင်ဗျအဲ့ဒီတောက်လေးနာကကြောက်တုံးကဆိုရင်100ထန်ကျော်လောက်တောင်ရှိပါတယ်နောက်ပြီးတော့အံ့ဩစရာကောင်းတာကဒါက63ပေလောက်မြင့်တဲ့နေရာနော်အဲ့ဒါဒီလောက်လေးတဲ့အရာတွေကိုသူတို့ဘယ်လိုလုပ်ပြီးတော့မယူနိုင်ခဲ့တာလဲကျွန်တော်တို့ခုခေတ်အောင်လုပ်နိုင်မှာမဟုတ်ဘူးခင်ဗျအားလားဒီကြောင်းကိုသိပ္ပမညာရှင်တွေက Roman Empire ကပြုလုပ်တည်ဆောက်ခဲ့တာလို့ယုံကြည်ပြောဆိုတယ်ဒါပေမဲ့လူတွေအားလုံးသိရဲ့အဲ့ဒါမဖြစ်နိုင်ဘူးခင်ဗျပရမဇောအနေနဲ့သူတို့တွေဒီ900 towns လောက်လေးတဲ့ကြောက်တုံတွေကိုဘယ်လိုတည်ယူလာခဲ့တာလဲ2012တုန်းက LA Art Museum တကူက340ထန်လောက်လေးတဲ့ကြောက်တုံးကိုသူတို့တရားမိုင်းလောက်တည်ယူပို့ဆောင်နိုင်ခဲ့တယ်။ဒါပေမဲ့အဲ့ဒီကြောက်တုံးလေးတုံးတည်ယူဖို့ကိုသူတို့ခက်ခဲတွေအများကြီးတွေ့ခဲ့ကြတယ်။သူတို့ကားတီးတဲ့အကြီးတစ်ခုကိုတိစောက်ခဲ့ရတယ်။အဲ့ဒီနေရာမှာပဲတိစောက်ခဲ့ရတယ်။အံ့ဩစရာကောင်းတာကဒီကားက196ဘိန်းအောင်ရှိပါတယ်ခင်ဗျာ။ဟုတ်ပါတယ်။196ဘိန်းကားကိုသူတို့တီးတန့်တိစောက်ပြီးတော့တစ်ခါတုံးအနေနဲ့ပြုလုပ်ခဲ့ရတယ်။အဲ့တော့မေခွန်းကဒီထက်3-4ဆလောက်ပို့ပြီးတော့လေးတဲ့ကြောက်တုံးတွေကိုအဲ့ဒီခစ်ကချေးဟောင်းလူတွေသူတို့ရဲ့ technology နဲ့သူတို့ရဲ့အဲ့လိုမျိုးပစ္စည်းတွေနဲ့ဆိုရင်ဘယ်လိုတည်ယူပို့ဆောင်ခဲ့တာလဲလုံးဝလုံးဝစဉ်းစားစရာတခုဖြစ်နေတာလေပေ60ကျော်မနိုင်ခဲ့တာဆိုတာအသာထားလိုက်အောင်ခင်ဗျာသိပ္ပံပညာရှင်တွေပေးထားတဲ့ theory တွေကိုကျွန်တော်တို့လေ့လာကြည့်မယ်လေဒီကြီးပါတဲ့ကြောက်တုံးတွေအောက်မှာတစ်လုံးတွေထားတယ်တဲ့နောက်ပြီးတော့ကျိုးတွေနဲ့ရှိတယ်လူတွေများစွာကဒီကြောက်တုံးကိုဆွဲတာတဲ့တောင်ပေါ်တက်တာကိုလည်းမမေ့နဲ့နော်အဲ့တော့ရည်စရာကြီးဖြစ်နေဘူးလားခင်ဗျကျွန်တော်တို့ကတထောင်ထန်နီးပါးလောက်လေးတဲ့ကြောက်တုံးကိုပြောနေရလေတဝေးကြီးလို့တော့မရဘူးလုံးဝအဓိပ္ပာယ်မရှိဘူးလေဒီသိပ္ပံပညာရှင်တွေကကျွန်တော်တို့ကိုဂျင်းကိုပေးပြီးတော့ဝါးခွင့်တော့မပေးဘူးအဲ့တိုင်းပဲမျိုးချခိုင်းတာနဲ့တူတူပါပဲခင်ဗျဒီညံထက်မြတ်ရှင်တွေရဲ့ theory နောက်တစ်မျိုးကိုထပ်ကြည့်လိုက်မယ်လေသူရဲ့အရန်ကိုမိုက်တဲ့ theory နောက်တစ်မျိုးကနွားတွေကိုကျိုးရှိပြီးတော့စွဲလာတာတဲ့ခင်ဗျဒီနေရာမှာရှိတဲ့ကြောက်တုံးတေးလေးတွေကိုတော့နွားအကောင်ပေါင်း800လောက်လိုအပ်မှာဖြစ်ပါတယ်။ဒါကသူတို့နွားတကောင်ရဲ့အားကိုတိုင်းတားရင်းနဲ့တွက်ထားတဲ့နံပါတ်ဖြစ်ပါတယ်။တေချာစဉ်းစားကြည့်လေလုံးဝမမှဖြစ်နိုင်တာလုံးဝလုံးဝအတိတ်ပဲမရှိဘူး။နွားအကောင်ပေါင်း800ဆိုတာသူတို့ကိုတန်းထဲတောင်ထားလို့ရနိုင်ပါမလား။သူတို့အများဆုံး6ကောင်လောက်6ကောင်ကနေ7ကောင်အထိပဲထည့်တာအဲ့ဒါအတိတ်ပဲရှိတယ်။သူတို့ထိန်းလို့လုံးဝမရနိုင်လို့ပဲဖြစ်ပါတယ်။အဲ့ဒါကိုဒီ mainstream scientist တွေကနွားအကောင်ပေါင်း600ကိုသူတို့တန်းတည်းစီပြီးတော့ဒါကိုစွဲခိုင်းတာဆိုတာလုံးဝအရေးစရာကြီးဖြစ်နေပါတယ်ခင်ဗျ။အဲထားလိုက်ပါတော့သူတို့လုံနိုင်ခဲ့တယ်တန်းတည်းထားပြီးတော့စွဲနေရယ်ကွာ။ဒါပေမဲ့ဒီကြောက်တုံးတွေက900ထန်းကျော်မမေ့နဲ့အောင်။အဲ့တော့ဒီလောက်လေးမှတော့ညီကြီးတဲကိုတူးဝင်ပါလေ။တမီတာတော့မှသွားနိုင်မှာမဟုတ်ပါဘူးခင်ဗျ။ဒီ theory ကလည်းလုံးဝအလကားပါခင်ဗျ။ဒါပေမဲ့သူတို့တကယ်တည်ယူခဲ့တာဆိုတော့ဘယ်လိုလုပ်ခဲ့တာလဲ။ဒီညီမေခွန်ကရန်ကိုကြီးမားတဲ့မေခွန်တခုဖြစ်တယ်လို့အခုချိန်ထိလူတွေအားလုံးစိတ်ဝင်စားပြီးခေါင်းချုပ်စီတဲ့အရာတခုဖြစ်ပါတယ်သူတို့တည်ယူနိုင်ခဲ့တာကငင်းခုန်လို့ရပြီမဲ့သူတို့ဘယ်လိုမှနိုင်ခဲ့တာလဲဆိုတာကတော့လုံးဝကိုအံ့ဩစရာကောင်းတဲ့အရာတခုဖြစ်ပါတယ်ဟုတ်ကဲ့ပါသူတို့ဘယ်လိုမှပြီးတော့ဘယ်လိုစီခဲ့တာလဲဆိုတာကိုကျွန်တော်တို့လေ့လာကြည့်လိုက်အောင်အရင်ဆုံးအနေနဲ့သူတို့ခစ်ကအသုံးပြုခဲ့တဲ့ပစ္စည်းလေးတွေကြည့်လိုက်အောင် Roman တွေကတော်တော်လေးကိုတိုးတက်ခဲ့ပါတယ်ခင်ဗျာသူတို့လူတွေတုံးပြူတဲ့ပစ္စည်းတွေသူတို့တီထွင်တဲ့အရာတွေကတော်တော်လေးကိုစိတ်ဝင်စားစရာကောင်းပါတယ်ဒီ crane လေးကိုကြည့်လိုက်ပါဒါသူတို့ခင်မှာအကြီးဆုံးအကောင်းဆုံး crane တစ်ခုဖြစ်ပါတယ်ဒါပေမဲ့ဒီ crane က kilogram 6000လောက်ပဲမှနိုင်တယ်6.6 ထန်ပေါ့နော်ဒါပေမဲ့ခဏနေပါဦးကျွန်တော်တို့ရဲ့ကြောက်ဒုံးနေတာခဏတန်သွားလိုက်အောင်ဒီကောင်တွေက350ထန်ကနေ1000ကျော်ထန်တဲ့အထိလေးတာဒီ trillion ကြောက်ဒုံးတဒုံးချင်းစီမှယူနိုင်ဖို့ဆိုတာဒီ crane နဲ့အသုံးပြုမယ်ဆိုရင် crane တွေ150ခုလောက်လိုအပ်မှာဖြစ်ပါတယ်ခင်ဗျအဲ့ဒါကြောက်လုံးတဒုံးပဲနော်တေးတေးချာစဉ်းစားကြည့်လေခင်ဗျလုံးဝကိုမဖြစ်နိုင်ဘူးတုံးကအတိတ်ပဲမရှိဘူးခင်ဗျ
ဒီ crane ကိုအသုံးပြုခဲ့မယ်ဆိုရင်ကြောက်တောင်အငယ်လေးတွေ350 tons လောက်လေးတဲ့ကြောက်တောင်လေးတွေတောင်မှဒီ crane ပေါင်း53ခုကိုအသုံးပြုရမှာဖြစ်ပါတယ်ဒီလောက်များတဲ့ crane ကိုအသုံးပြုမယ်ဆိုရင်ဒီကြောက်တောင်လေးတစ်တုံးရဲ့ပပလဲကိုတောင်အ crane တွေကနေရာထားလို့ရမှာမဟုတ်ဘူးဖြစ်လာလုံးဝအတိတ်ပဲမရှိဘူးအကြောင်းလို့ဖြစ်နေတာသိပ္ပံပညာရှင်တွေကကျွန်တော်တို့ကိုအယူလို့ထင်နေရလားငအားလို့ထင်နေကြတာလားခင်ဗျာဒီကြောက်တိုင်တွေဆိုပုံစိုးပေါ့အမြင့်ပေ65ပေမယူနိုင်ဖို့ဆိုတာလုံးဝအတိတ်ပဲမရှိတော့ဘူးခင်ဗျာကျွန်တော်တို့ရခုခေတ် crane ကိုကြည့်လိုက်ပါခင်ဗျာကျွန်တော်တို့ခုခေတ်မှာအကြီးမားဆုံး crane တစ်ခုဖြစ်ပါတယ်သူတို့ရဲ့တာယာတွေတစ်ခုတစ်ခုကလူတွေရဲ့တရက်စာလောက်ရှိပါတယ်အရန်ကိုကြီးတဲ့ crane တစ်မျိုးဖြစ်ပါတယ်ခင်ဗျာဒါပေမဲ့ဒီကောင်တွေတော့မှ300 ton လောက်ပဲမယူနိုင်တာခင်ဗျာဒီကြောက်တုံးတွေကို65ပေလောက်မယူနိုင်မယ်မပြောနဲ့ခင်ဗျာရိုးရိုးတဲယူနိုင်ဖို့တော့မဖြစ်နိုင်ဘူးပေါ့နော်အဲကြောင့်မလို့ဒီ Temple of Batu နဲ့ Temple of Jupiter ကသိပ္ပံပညာရှင်တွေယုံကြည်ပြောဆိုဖြန့်ဝေနေတယ်လို့ The Roman တွေလုံးဝတိဆောက်ခဲ့တာမဟုတ်ပါဘူးခင်ဗျာဥပမာနောက်တစ်ခုပြရမယ်ဆိုရင်ဒီ Roman လူမျိုးတွေကသူတို့ရဲ့အောင်မြင်မှုတွေသူတို့ရဲ့အောင်မြင်ဖြစ်ထွန်းမှုတွေအားလုံးကိုသူတို့ရဲ့သမိုင်းတွေမှာအားလုံးရေးသားထားလေးရှိတယ်ခင်ဗျာဒါပေမဲ့ထူးထူးဆန်းဆန်းကဒီ Heliopolis အကြောင်းကြတော့ဘယ်မှာမှလုံးဝချားလို့မတွေ့ပါဘူးပြုလုပ်ခဲ့မယ်ဆိုရင်ပေါ့နော်သူတို့အနေနဲ့ကဒီအကြောင်းကသူတို့အတွက်ကအကြီးမားဆုံး accomplishment ပဲလေအဲကြောင့်လို့သူတို့ဘာဖြစ်လို့မရေးသားခဲ့တာလဲဆိုတာကအဖြေကတော့လွယ်လွယ်လေးသူတို့ဒီအကြောင်းကိုသူတို့မဆောက်လုပ်ခဲ့လို့ပဲခင်ဗျာဒီ Heliopolis အကြောင်းကို The Roman တွေကမဆောက်လုပ်ထားခဲ့ရင်ဘယ်သူဆောက်လုပ်ခဲ့တာလဲသူများတွေယုံကြည်မှုတွေမျိုးမျိုးရှိကြတာပေါ့ပရောဆုံးနေလေဒီအကြောင်းကဘာလို့အရန်ကိုကြီးနေရတာလဲအဲ့တော့လူတချို့ကဒီအကြောင်းကိုတဲ့လူအကြီးစားပေါ့ Giants ပေါ့လူအကြီးစားတွေဆောက်လုပ်ခဲ့တာလို့ယုံကြည်ကြတယ်တချို့လူတွေကြတော့ The Roman တဲ့ခင်မီတဲ့ဉာဏ်ရည်တိုးတက် technology တိုးတက်တဲ့လူတွေကတည်ဆောက်ထားတာလို့ပြောတယ်နောက်ဆုံးက alien ဂျိုးသားတွေပြုတ်လုထားခဲ့တာလို့ယုံကြည်ကြတာလည်းရှိတယ်ဒီအကြောင်းကိုပရိသတ်တို့ကဘယ်သူတည်ဆောက်ထားတာလဲလို့ယုံကြည်လဲခင်ဗျကဲပရိသတ်တို့ကျွန်တော်ဒီတပုတ်ကိုကျွန်တော်အများကြီးစူးစမ်းထားပါတယ်ခင်ဗျပရိသတ်တို့ဘယ်လိုသဘောရလဲခင်ဗျအဲဒီဗီဒီယိုကိုကြိုက်နှစ်တက်တယ်ဆိုရင် comment ထဲမှာ point နှစ်လို့ရေးထားလိုက်ကြပါခင်ဗျနောက်ပုံမှာကျွန်တော်အရန်ကိုလေဝစန်းကျဲလွန်နဲ့ The Pyramid အကြောင်းကိုဆက်လက်လေ့လာတင်ဆက်ပေးသွားမှာဖြစ်ပါတယ်။အဲ့ဒီတပုတ်ကိုလုံးဝမလွတ်စေနဲ့ပရိသတ်တို့ follow ထားပါ။နောက်ဆုံးအနေနဲ့ like share and subscribe အားပေးလိုက်ကြပါဦးခင်ဗျ။ကောင်းသောနေ့လေးဖြစ်ပါစေခင်ဗျ။